ဗီယက်နမ်ရဲ့တောင်ပေါ်မြို့လေးဒါလက်စိတ်ငြိမ်အေးချမ်းလုံးပြီးရာသီဥတုအေးမြနေကြလို့ပန်းတွေအမြဲပွင့်နေတဲ့ထော်ရနွေဦးမြို့လေးကိုလိုနီခေတ်ရဲ့အကျွင်းကြံတွေဘီရင်ခေတ်ရဲ့အမွေနှစ်တွေကျင်းရင်းနေလို့ရိုးရအငွေ့တက်လည်းမပြောက်ပြတ်တယ်လို့ဥရောပမြို့လေးတွင်လည်းမြင်တွေ့ခံစားရတဲ့မြို့ဖြစ်ပါတယ်။ဒါလည်းကောင်းပါမယ်တော့ဒီဟာတော့ကျွန်တော်စီမံကားကြီးပဲဒီဟာဟိုချီမင်းမြို့ကနေအရှိမြောက်ဘက်ကီလိုမီတာ300ခန့်ကွာမှာရှိတဲ့ပင်လယ်ရေမျက်နှာပြင်ထက်4920ပေအမြင့်ကလမ်ဘီယန်ကုန်းမြင့်မှာတည်ရှိနေပါတယ်။တဘာဝဝင်းကျင်အနေထားရရောရာသီဥတုအနေထားရပါခီးသွားကြလောင်ဆွဲဆောင်နေတဲ့ဒီဒါလက်မြို့ဟာဘာတွေထူးခြားနေသလဲသိရဖို့ဒီဗီဒီယိုကနေအတူခေါ်ဆောင်သွားချင်ပါတယ်ခင်ဗျာ။1 2 3 4 5 1အခုကကျွန်တော်တို့ကအရင်ဆုံးပေါ့ကားသေးလေးစီးပြီးတော့မှကားဂိတ်အကြီးကိုသွားအောင်ကားဂိတ်အကြီးမှာဆိုလို့ရှိရင်တော့အိတ်စင်ပါတဲ့ကားပေါ့အခုလောလောဆယ်တော့မီနီဘတ်စ်နဲ့အရင်ကားကြီးကိုပြန်သွားမလို့ဖြစ်သွားတာဒါလည်းကောင်းပါမယ်တော့ဒီဟာတော့ကျွန်တော်စီမံကားကြီးပဲဒီဟာဖက်နယ်လေးတွေဆွပြီးတော့မှပေါ်တက်ပေါ့နော်အိတ်လေးတွေပြီးပါတယ် Thank you တက်မလေးကရှိတယ်။ဒီလေကားရှိတယ်တက်မလား။ဩ sorry ။ဘာဖြစ်လဲမလဲ။အေးရလဲငါကမလို့တော့ဟုတ်တယ်လက်မှတ်ပြော။အေးလေဒီငါးကုန်ပဲလွတ်တာမလားဟုတ်တယ်ဟုတ်လေ။အောက်တက်လားပေါ်တက်လား။ပေါ်တက်နေပဲရှိတော့တယ်။ဟုတ်လား။အောက်တက်မရှိတော့။ဒီမှာဆိုလို့ရှိရင်ဒီလိုမျိုးအိတ်ပါမယ်။နောက်ပြီးတော့ TV ပါတယ်။ပြီးတော့ဒီမှာဆိုလို့ရှိရင်ခန်းစီလေးတွေပါတယ်ပေါ့နော်။ခန်းစီလေးနဲ့ကြည့်လို့ရတယ်။နောက်ကိုပစ္စည်းရရနေထားဖို့ခက်တယ်။ဒီမှာသူတို့ဆောင်းပေးတယ်။ဒီမှာဆိုလို့ရှိရင်သူကတခုခုဆိုလို့ရှိရင်အချက်ပေးဖို့ကောပါတယ်ကွာ။နောက်အာတင်ဖို့အတွက်နေရာလေးလည်းပါတယ်။အဲ့ဒါလေးကတော်တော်အမိုက်တယ်။အာတင်ဖို့အတွက်ဟာလေးပါတယ်။နောက်ဒီဟာရဲ့အတန်နားထောင်ဖို့ headphone တွေထည့်ဖို့ပေါ့နော်။ချစ်စရာလေးတေးသေးလေးနဲ့ချစ်စရာလေးရောတော့အထက်ကနည်းနည်းနေတယ်တော့အောက်မှာဆိုလို့ရှိရင်တော့ batch ကို number လေးပါတော့ B1 B2 ရဲ့ဒါပေါ်မှာဒီဟာလေးရှိရယ်ကွာကိုကြိုက်တယ်ဆိုလို့ရှိရင်ပိတ်လိုက်ပါကိုမနောက်ချက်တော့စိတ်ကြီးစားလာပြီပါတကားဖွင့်လို့ရတယ်တကားဖွင့်လို့ရပြီးတော့ညင်းတော့မြင်ရတယ်ကွာတော့ဘာလို့ရှိသေးရောဒီတော့တကယ်တော့မှဖြစ်လာလို့အိတ်စိတ်ကုန်တယ်ဒီမှာလည်းဟိုပါတယ် USB ပါသေးတယ်ပြီးတော့ TV ပိတ်ချင်လားဖွင့်ချင်လားရအောင်အိတ်မယ်ဆိုရင်တော့ဒါလေးနှိမ့်လိုက်ရအောင်ပြီးတော့နော်ဒီကပါLED ကိုစပိတ်တာဟုတ်လား sorry ပြန်ဝင်ရဒါသမီးပိတ်တာဗီယက်နမ်နိုင်ငံဒါလက်မြို့မှာအချိန်ကြာလေးနေဖို့ကျွန်တော်စိတ်ဆန္ဒရှိနေခဲ့တာကြာပါပြီလက်တွေ့ကောင်းတဲ့ပေါ်ချိန်မှာတော့မထင်မှတ်ပဲကျွန်တော်မိတ်ဆွေရင်တချို့ကအတူလိုက်ဖို့ပြောခဲ့ရကတကူတော်ခီးကနေအဖွဲလိုက်ခီးစဉ်တကူဖြစ်သွားခဲ့ပြီးကျွန်တော်လည်းလားနဲ့ချီနေထိုင်မဲ့စီစဉ်ပြတ်သွားခဲ့ပါတယ်ဒါလက်မြို့ကိုလာဖို့ဟိုချီမင်းမြို့အရင်လာခဲ့ရပါတယ်ဟိုချီမင်းကနေဒါလက်ကိုလေရင်ကာနှစ်သက်ရနဲ့သွားနိုင်ပေမဲ့အိတ်စင်ပါတဲ့ကားစီးရတဲ့အတွေ့အကြုံကိုလိုချင်လို့ကျွန်တော်တို့ကားစီးသွားဖို့ရွေးချယ်ခဲ့ကြပါတယ်ဟိုချီမင်းကနေဒါလက်ကိုဘတ်ကားစီးချိန်9နာရီကျော်ကြာမြင့်ပါတယ်အိမ်ရင်လိုက်ပါရတာမို့လို့ဟိုဒီဒီတွင်းငေး
ကျွန်တော်သွားနေတဲ့ဒါလက်မြို့ရဲ့တမိုင်းကြောင်းကိုပါတွေးမိလာပါတယ်ပန်းမြို့တော်ထော်ရຫນွေဦးရာသီမြို့တော်အရှိပါရီမြို့ပါရီငယ်လေးဆိုပြီးအမည်မျိုးမျိုးနဲ့တင်စားကြတဲ့ဒါလက်မြို့ဟာဗီယက်နမ်အလယ်ပိုင်းကုန်းမြင့်ဒေသဖြစ်တဲ့လမ်ဒုံပြည်နယ်မှာတည်ရှိနေပြီးပြည်နယ်မြို့တော်တစ်ခုဖြစ်ပါတယ်1893ခုနှစ်မှာပြင်သစ်လူမျိုးဘက်တီးရီးယားဗေဒပညာရှင်ဒေါက်တာအလက်ဇက်ရီယာဆင်ကလမ်ပိုင်ကုန်းမြင့်ရဲ့တမမျှတတဲ့ရာသီဥတုကိုရှာဖွေတွေ့ရှိသွားပြီးတဲ့နောက်မှာတော့ဟိုချီမင်းမြို့တော်နဲ့လည်းမဝေးပဲဟိုချီမင်းထက်အပူချိန်များစွာတက်တာအေးမြလန်းဆန်းတဲ့ဒီဒေသကိုဥရောပရာသီဥတုနဲ့ဆင်တူတဲ့အတွက်ထိပ်တန်းတောင်စခန်းနဲ့နွေရာသီအပန်းဖြေမြို့အဖြစ်ပြင်သစ်ကိုလိုနီဆိုးရကသတ်မှတ်တည်ထောင်ခဲ့ပါတယ်မူလကဌာနီတိုင်းရင်းသားလူနည်းစုဖြစ်တဲ့ Lush, Chill နဲ့ Sri လူမျိုးစုတွေသာနေထိုင်နေခဲ့ရာကလင်းလင်းမြန်မြန်ပဲဖွံ့ဖြိုးတိုးတက်လာခဲ့ပါတယ်1916ခုနှစ်မှာတော့တရားဝင်မြို့အဆင့်သတ်မှတ်ခံခဲ့ရပြီးဥရောပရဲ့ကြော်ကြားတဲ့ဘီတုကပညာရှင်တွေကဥရောပစတိုင်ဗီလာတွေကျောင်းတွေနဲ့ဟိုတယ်တွေကိုပုံစံထုတ်ဖန်တီးတည်ဆောက်ခဲ့ကြပါတယ်1940ပြည့်လွန်နှစ်တွေမှာတော့ဘီယင်ကန်ချုပ်ကရေအားလျှက်စစ်တပ်အားပေးဆက်အောင်ပါဝင်အခြေခံအဆောက်အုံစီမံကိန်းကြီးများစွာကိုကြီးကြပ်အကောင့်ထဲပေါ်ခဲ့တာကြောင့်ဒါလက်ဟာနိုင်ငံရဲ့အခြားဒေသများကိုဟင်းသီးဟင်းရွက်နဲ့ပန်းတွေအထူးဖြန့်ဖြူးပေးရဒေသဖြစ်လာခဲ့ပါတယ်20ရာစုအလယ်ပိုင်းဗီယက်နမ်ရဲ့နောက်ဆုံး agree ဖြစ်တဲ့ဘောက်တိုင်းဟာလည်းဒါလက်မြို့မှာသူ့ရဲ့နေရာသည့်စံအိမ်ကိုထားရှိခဲ့ပြီးသမိုင်းဝင်နန်းတော်3ခုကိုခြံရင်းခဲ့ပါတယ်။ American စစ်ပွဲများကာလအတွင်း1960-1980ခုနှစ်များမှာလည်းဒါလက်မြို့ဟာပဋိပက္ခတွေအတွင်းမှာတောင်ဗီယက်နမ်နဲ့ American တပ်ဖွဲ့များရဲ့တီးသန့်အနားယူအပန်းဖြေရာနေရာတစ်ခုဖြစ်နေခဲ့ပါတယ်။ဗီယက်နမ်ပြန်လည်ပေါင်းစည်းပြီး1980ပြည့်လွန်နှစ်များမှာတော့ဒါလက်မြို့ဟာစီးပွားရေးပြန်လည်ကောင်းမွန်လာခဲ့ပြီးနိုင်ငံရဲ့ထိပ်တန်းခီးသွွားလုပ်ငန်းဗဟိုချက်လည်းဖြစ်လာခဲ့ပါတယ်။အရေးသွင်းမြင့်ကော်ဖီလက်ဖက်ရည်အာတီချုပ်စတော်ဘယ်ရီသီးနဲ့ပန်းမျိုးမျိုးစိုက်ပျိုးထုတ်လုပ်နိုင်ရာမြေစီလွာကောင်းမွန်လွန်းတဲ့ဒေသတစ်ခုဖြစ်နေခဲ့ပါတယ်။အခုထိတိုင်အောင်ကိုလိုနီပြည်သူကလက်ရာတွေနဲ့ဖြစ်ထွန်းအောင်မြင်နေစေစိုက်ခင်းများကိုမြင်တွေ့နေရစေဒေသတစ်ခုဖြစ်ပါတယ်။နေ့လယ်7:00 နာရီလောက်ထွက်လာခဲ့တဲ့ကားဟာညနေ9:00 နာရီလောက်မှာတော့ညစာစားဖို့နားပါတယ်။ညနေစာကလုံးမှလားဘယ်လိုလဲနေ ဒီတော့ဘယ်လိုအောင်မှန်းလို့ပဲနော် အားမလည်းမရှိဘူးတော့ အဲ့လေ လည်းမရှိသေးအားလည်းပြင်မထား အဲ့ဟိုကြော ဘူးဘာလို့ပြောခေါ်ပဲဒီမှာပြမှာပြောတဲ့ အခုကညစာစားပြီးအားလုံးပြန်တက်လာကြတာပေါ့နော်ဆိုတော့ဒီမှာညနေစာကမိနစ်20နာရီခွက်ဝန်းကျင်လောက်ပဲနားတာလူလိုက်စစ်တာလူလိုက်စစ်chúng ta đã sắp đến điểm cuối của hành trình. Mong quý khách chuẩn bị và kiểm tra lại hành lý tư trang trước khi xuống xe. Long Vân trân trọng cảm ơn quý khách. Mong được phục vụ quý khách vào lần sau. Aku တော့ရောက်ပြီမဲ့မိုးတွေကနည်းနည်းရွာတယ်ညကအခု9နာရီရောက်တယ်ကျွန်တော်ထင်တာက10နာရီလောက်ရောက်မယ်ထင်တာ9နာရီလောက်မှရောက်တယ်ကျွန်တော်ဒီမှာ Airbnb နဲ့ငှားထားတဲ့အိမ်လေးကဟိုလောက်ပဲဝေးတယ်9မိနစ်လောက်ပဲလမ်းလျှောက်ရောက်နိုင်တယ်ဆိုတော့လမ်းလျှောက်ပုံများတယ်ဒီလမ်းရေမြောင်းရှိတက်တဲ့လမ်းဂုံတက်ကျုံနေအပြင်ပန်းကပ်ခြေလမ်းမကြရင်ဘယ်ဘက်အေးလေးချင်း စစ်စရာလေးတဲမင်းနေရာလေးကိုသွားနေတာသူကမြို့တဲလေးကြတယ်ဒါပေမဲ့ရက်ွက်ထဲလို့ဟာမျိုးမှလည်းဖြစ်တယ်ဟောရှိမှတွေ့ပြီဖြစ်တယ်အဲ့ဟာဖြစ်မယ်မင်းတင်ဖို့လုပ်မယ်ဒီရှေ့ကမီးလေးထွန်းထားတဲ့အိမ်လေးပဲရောက်ပြီ
ရလေးဟို passport ကဘာတဲ့ခက်တာလဲ log လားအော်ဟုတ်တယ်ခဏလေးနော် passport ကြည့်လိုက်ပါ ပေးထားတယ်လို့ ရှိရငါရယ် ပြောလိုက်တယ်ရထည့်လိုက်ကိုအဲ့ဒီသားလေကိုဒါပြင်မယ်တခါလေးတစ်ချက်နေနိုင်ရပြီနော်ပြည့်ရ ဟေးဟာဘီယာဝူးကြော်စရာကြီးတရားတွေတောက်ယူတယ်တောက်ယူပြောတော့ သူလိုက်နေတာသူလိုက်နေတာ ဟုတ်တယ် Airbnb อ่ะကိုရင်ကိုရလည်းသဘောထားပါဟုတ်တယ်ဟုတ်တယ် အဲ့မှာကိုကလည်းဘောထား ဒီမှာဖနက်ကဒီမှာဖနက်လဲလို့ရတယ်ဟုတ်တယ်သူက barbecue လုပ်လို့လည်းရတယ်ချက်ပြုတ်ပြီးတော့တန်ရှင်းတေချာလုပ်ခဲ့ပါတဲ့ ဒါလေးဒါ တမီဖို့ကန်ဒါဧကန်လေး ဒါအိမ်ကလေးပါ မိုက်တယ်တော့ဒီမှာမီဇိုင်းလေးတွေလေဒီဘက်မှာသူစတူကန်တစ်ခုပိတ်ထားတယ်ဟောဒါဟောဗရန်နာဒါလေးဗရန်နာလေးကနေလွယ်စီးပေးရတယ်ဟောအိမ်ကြီးအရမ်းမိုက်ပတ်ဝန်းကျင်က share ပဲ ဒီတော့မင်းတို့ဒီGCB ကြားလာနေပါ ဒီမှာတခန်း တခါမှာ ဒီဟာလေးတခန်းကျိုးကအင်းလား9ခန်းရှိတယ်9ခန်းအဲ့ကြောင့်ပြောရလေ10ယောက်ထိနေလို့ရတယ်တဲ့ ဒီမှာတခါမှာ တခန်း Okay okay တခန်းနှခန်းက okay ဟောဒီမှာရေချိုးကအင်းတစ်ခုရှိမယ်ဟုတ်ပြီအဲ့တော့နောက်ထပ်ဝရဏတစ်ခုလားဝရဏမဟုတ်အထက် ဒါလမ်းကြဆို လမ်းကြ လမ်းထားတယ်အဲ့ဒါရေးနေတယ် ပိတ်ထားလိုက်ဆိုဒီမှာကွာသူကဟိုဟာသုံးဖို့အတွက်ပစ္စည်းတွေအကုန်လုံးလည်းသူကပြီးတော့ပြင်ထားတယ်ဖွင့်ကြည့်လိုက်လေဖွင့်လို့မရရင်ပိတ်တာပဲရှင်တွေတည်လို့ရမယ်ထမင်းချက်စားလို့ရတယ်ကွာအဲ့ဒီတစ်ခုမိုက်တာဆိုတော့ပြီးတော့ဒီထဲမှာ snacks တွေတော့ပါ snacks သုံးမယ်ဆိုလို့ရှိရင်တော့သူကဟိုဟာ6000လားမသိပေးရတယ်သူဗီယက်နမ်တောင်ပေါ့နော်ဝှရှော့ချက်လေးလုပ်လို့ရတယ်ကွာဒီမှာအိတ်ခန်း9ခန်းတောင်ရှိတော့ဟိုကျွန်တော်က4ယောက်ဆိုတော့အိမ်သာရေချိုးခန်းပါတဲ့အခန်းကလွယ်ရင်ကျန်တဲ့ဟာတွေအကုန်လုံးကျွန်တော်ခွဲယူလိုက်ကြတာပေါ့နော်ကွာဘာဖြစ်နေလဲဆိုတော့ပါလေကိုရီးယားဆိုင်မှာအော်ရာမိုင်းဒုက္ခရောက်တယ် ဒါပဲခေါက်စမ်း ရောင်းရောင်းလေးပဲထား ဝါ အဲ့မှာပြီနော် အခုဘာမှလိုက်တယ်ဆိုတော့ This one okay ဘက်ခောက်စ okay ဒီပဲခေါက်စမ်းมาလိုက်တာ ဘက်ခောက်စတဲ့ဟောလေ ဗက်ဂျီတွေပဲဆိုတော့ သူတို့ရဲ့ပြတ်တော့တာ ဗက်ဂျီတွေပဲလေ batch batch table သူလည်းနံပါတ်1ကိုရေးအောင်1ကိုရေးအောင်စဉ်းစား ညောင်းတာဘာကောင်းလဲကောင်းတယ်လေးရောဒီမကြီးကောင်း တော်တော်နဲ့ကြောက်လို့နဲ့ကြောက်တာဝါ ဒါကကြာဒါဘာ ဘုံ လဲ မိုင်း ပတ်ထုတ်တော့ဖတ်မလို့ညံ့ဘူး နောက်ကြမှာညစာလေးစားပြီးကျွန်တော်တို့အိယာဝင်ခဲ့ကြပါတယ်Americano here ဒီမှာလေးတက်နေတာ ဒီနေ့ကတော့ဒါလက်မျိုးစလင်မရက်ပါပဲမနေ့စာစားနေတော့မှပဲဒါလက်မျိုးအကြောင်းထက်စဉ်းစားမိပါတယ်အေဂျင့်လှပလုံးနဲ့ဒါလက်မျိုးအလှကိုမနက်ခင်းနေအောင်ကြီးမှာပိုပြီးပြပြခန်းစားလာရပါတယ်တကယ်တော့ဒါလက်မျိုးဟာဗီယက်နမ်နိုင်ငံရဲ့ဗဟိုကုန်းမြင့်ဒေသတွေထဲမှာအကြီးဆုံးမြို့ဖြစ်ပေမဲ့လည်း KI စနစ် unit တွေဖယ်ရှားလိုက်တဲ့နောက်မှာတော့ municipal မြို့တော်လောက်ပဲဖြစ်နေခဲ့ရပါတယ်ဒါလက်ရဲ့အနီးဝန်းကျင်မှာရှိနေတဲ့တင်ရှူတော်တွေမာရီကိုပန်းတွေအပြင်စောင်းထဲမှာပွင့်တက်တဲ့မမိုဇာပန်းတွေကြောင့်ကမ္ဘာခီးသွားတွေကြားမှာရောပြည်တွင်းခီးသွားတွေကြားမှာရောရေပန်းစားတဲ့ခီးသွားဒေသတစ်ခုဖြစ်လာခဲ့ပါတယ် ဒီနေ့မနေ့ပိုင်းတစ်ချက်ဟိုဟာထွက်ပြီးပေါ့နော်စပ်ပြီးတော့ဒါလက်ကိုဒီဒါလက်မှာကျတော့ကားငှားတာကကျွန်တော်တို့ဟိုဟာဒီ application တွေငှားတာတို့ဘာလို့ဆိုရင်နည်းနည်းလေးဈေးပိုကြီးတယ်အဲ့တော့သူတို့ data ခံ website လေးကနေပြီးတော့ငှားတယ်ဆိုလို့ရှိရင်ပိုပြီးဈေးသက်တာတယ်ပေါ့ကျွန်တော်ကြည့်တာဒီ trip တို့ဘာလို့မှာဆိုလို့ရှိရင်ဒေါ်လာ100ကျော်တယ်ဆိုတော့အခုကျွန်တော်ကိုယ့်ဟာကိုရှာပြီးငှားလိုက်တာကြတော့
ဒေါ်လာ80လောက်ပဲရှိတယ်တနေ့လုံးကို10နိုင်လောက်သွားပြီရပေါ့နော်ပုံမှန်ဖြစ်ဒီတခြား application တွေကငှားတယ်ဆိုလို့ရှိရင်တော့ဈေးနှုန်းကဒေါ်လာ100ဆိုရင်8နိုင်ပဲရတယ်အခုကဆို10နိုင်လောက်ထိရတယ်ဆိုတော့ကား3ခွင့်ပြီးတော့ကားဆရာတော့အများတန်းပါတယ်ကားဆရာတော့ဒီမှာကိုယ့်အကူမောင်းမယ်ဆိုလို့ရှိရင်တို့ကတိတ်ပေးမမောင်း international license တွေဘာတွေလဲသူတို့ကြည့်ပြီးတော့တခါကားတွေဘာတွေကိုလဲသူတို့စိတ်တိတ်ချဖို့မပေါ်ဘူးထင်တယ်သူတို့ကကြတော့အရင် French colony ဆိုတော့အဲ့အထူးသဖြင့်တော့ Europe တွေရဲ့နည်းနည်းဆန်တာပေါ့နော်တိုက်ပါဘူးဟေး ဘဲလီနေစီမမနဲ့မမလေးဟဲ့ချက်ချင်းanh có nói khách là đi đi 2 điểm rồi đi thẳng xuống sân bay thôi. Tầm 12 giờ tới 1 giờ để xuống sân bay có mặt ở dưới sân bay lúc đó 3 giờ tới 4 giờ là được. break up လောက်ရအော်ဟိုမှာရေးထားတယ်ပေါ့မှန်တယ်ဒါလည်းမှာတော့ရွှေဆိုင်မှာလာပြီးတော့လဲကြတာများဒီရွှေဆိုင်လေးမှာလာပြီးတော့လဲကြတာများတယ်ပေါ့နော်အပြင်မှာအိတ်ချင်းတိတ်မရှိဘူးတင်တယ်ကြာ အခုကကျွန်တော်တို့ Elephant Waterfall အရင်ဆုံးရောက်တာပေါ့နော် Elephant Waterfall ဆိုပေမဲ့တော့ကြတော့အများတော့အဖြစ်ဒီမှာရှိနေနေရတဲ့အကောင်လုံးက coffee ဆိုင်လေးတွေတွေ့ပြီးရှိနေတာဒီကတော့သဘာဝလေးနည်းနည်းပါတယ်ဆိုတော့မြို့ကနေကျွန်တော်တို့ကတနိုင်လောက်လာတယ်နော်တော်တော်ဝေးတယ်ဟိုဝေးပြီးတော့မှအခုဆိုဒီမှာဆို coffee လေးတွေပါလေးရတယ်ဘာညာတာလကပေါ့ကွာပြီးလို့ရှိရင်တော့ကိုအောက်မှာဝင်ရမယ်တော့ချောနိုင်တယ်နော် ဒီ Elephant Waterfall ကတော့မီတာ30အမြင့်ရှိတဲ့ရေတံခွန်ကြီးဖြစ်ပြီးရေစီးတန်တန်နဲ့ရေကျတန်ကြွကြဲကြားရတယ်လို့နာမည်ကျော်ပါတယ်။ရေတံခွန်အောက်မှာစင်အုပ်ကြီးတစ်အုပ်ကိုမြင်ရတယ်လို့မျိုးကြောက်ဆောင်ကြီးတွေဖြစ်နေတာကလည်းဆွဲဆောင်မှုဖြစ်ပြီးဒါကြောင့်ပဲ Elephant Waterfall နာမည်တွင်ခဲ့တာပါ။ဒါဆိုလို့ရှိရင်ဒါကျွန်တော်အပေါ်ဆုံးမှာဆိုတော့ဒီကတော့တော်တော်လေးနောက်နေတယ်အခုကကြတော့ဒါအောက်မှာဆိုလို့ရှိရင်မြင်ရလိမ့်မယ်။ရောက်မှဆိုလို့ရှိရင်ဟိုအောက်မှာစောက်တုံးတွေပါနေတယ်ပြေးခါလေးရှိတယ်ကွာ။ပြီးတော့ဒီဘက်မှာဆိုလို့ရှိရင် Point Mero ရုပ်ထုကြီးလည်းရှိတယ်ဘိုးရင်းဆိုတော့ရေရတော်တော်တန်းပွိုင်းမယ်တော့အပေါ်ပါတက်လို့ရတယ်ဟောဟိုးပေါ်ရေတံခွန်လှေကားတိုင်းဆင်းပြီးအောက်ဘက်ကနေအနီးကပ်ကြည့်လို့ရပါသေးတယ်အောက်ဆင်းကြည့်မယ်အစင်းကအဆင်ပြေပါတယ်အတက်ပဲနည်းနည်းညောင်းပါသူကဆက်စင်းနေတယ်ဆိုဟိုအောက်ထိတာပြီးတော့မအောက်ကဟိုကြောက်တုံးတွေပေါ်ထိသွားနေလို့ရဟိုရောရမ်းရွာတယ်ဒါပေမဲ့စစ်ပြေပါပါဒီကနေမှတောက်လျှောက်ပဲဆိုရေဒီကိုဆိုအမြင်ရအများကြီးမြင်နေတာဟုတ်လားဒီဘက်မှာကျတော့ဟိုရှိတယ်ပွိုင်ဖူးတာရုပ်ကြီးပေါ့နော်ရောက်လက်ဆက်နဲ့ကျွန်တော်တို့ဟာရေတံခွန်တစ်ဖက်မှာမြင်နေရတဲ့ကွိုင်မဲတော်ရုပ်ထုကြီးရှိရာလင်အန်ဖျားကိုလည်းတွားခဲ့ကြပါတယ်တကယ်တော့ဒီဖျားเจ้าတော်မှာကွိုင်မဲတော်ရုပ်ထုကြီးတစ်ခုတည်းရှိတာမဟုတ်ပဲအန်ကုန်းကိုတော်ရုပ်ထုကြီးပါရှိနေသေးပေမဲ့ကျွန်တော်တို့မမြင်တွေ့ခဲ့ရပါဘူးเจ้าဆောင်ရဲ့အနောက်ဘက်မှာရှိနေတာဖြစ်ပါတယ်ကျွန်တော်တို့ကတော့အပြင်ဘက်မှာရှိနေတဲ့မြင်သာတဲ့လမ်ဒုံရဲ့အကြီးဆုံးကွိုင်မဲတော်ရုပ်ထုကြီးကိုပဲမြင်တွေ့ခဲ့ကြတာပါဒီကွိုင်မဲတော်ရုပ်ထုကြီးကတော့7.5 မီတာညံတော်အမြင့်ရှိပါတယ်2000ပြည့်နှစ်တုန်းကတည်ထားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကလန်တကြောရေးရှိနေတဲ့ကြောင်ကတိုးကော်ဖီချန်ကိုပါဝင်လေးလာဖြစ်ပါတယ်
မိုကာတဲ့အခုကကြတော့ကျွန်တော်တို့ကဒီကြောင်ဂျရိုးကော်ဖီပေါ့နော်ကြောင်ချီကနေပြီးတော့ကော်ဖီထုတ်တဲ့ဟာအဆင့်ဆင့်ကိုပြထားဒီဟာဆိုလို့ရှိရင်ဒါလုံးဝတန်းစင်ထားခြင်းမရှိသေးဘူးပေါ့အဲ့တော့ကြောင်ချီနဲ့ဟိုကနေကအစီနဲ့ရောနေတော့မယ်ဒါဆို cherry ဆိုတော့ဒီကောင်ကနေကိုဓာတ်ရိုက်မဟုတ်ပဲနဲ့သူကနေကိုအနေနဲ့တော့အထောက်ခံတယ်ဒါပေမဲ့ indirect အနေနဲ့အထောက်ခံထားတဲ့ပုံစံပေါ့နော်ဒီမှာတော့သူကcoffee ချန်ရောနောက် process အလုပ်တဲ့အဆင့်ဆင့်ရောရှိတာပေါ့နော်အခုဒီဟာဆိုလို့ရှိရင်ဒါ coffee garden ကိုသွားမယ်ဒါဆို coffee အပင်တွေကိုအများကြီးတွေ့ရမှာပေါ့နော် site ခင်းဖြစ်ပါတယ်ဆိုတော့ဒီမှာ coffee site ခင်းတွေအများကြီးတွေ့ရဒါ coffee ပင်မဟုတ်တယ် coffee စီးတွေ coffee သီးတွေဒါ coffee အသီးလေးတွေစပြီးတော့ဟာတရက်သီးနေမှာပေါ့ဟုတ်လားဟုတ်ဘူးဟောထောက်ပဲ coffee bean ကြီးမှာပေါက်နေတာလေ မဟုတ် coffee ပင်မဟုတ်လေဒါသူဂျားထဲမှာတင်းညက်ဆိုင်ထားတာဖြစ်လိမ့်မယ် ဒါခရိုင်နော်1 2 3ဒါတရိတ်ဆန်နေမွေးထားတဲ့နေရာတရိတ်ဆန်လွတ်မှာဆိုတော့တကား2ဆင့်နဲ့အစာလေးတော့ကြွေးထားတယ်စုပ်ချုံချုံလေး ခါတင်သိစမ်းလို့လား ဒါ coffee စီးတယ် ဒါလေးက coffee တောက်လို့ရမယ်အပေါ်မှာတခါလေးရောင်းပြီးတာကွာအများကြီးပဲ Robusta ရှိမှာ Arabica ရှိမှာ Mocha ပဲတယ် Mocha feel a little bit sweeter. Yeah, this one This one is better, right? It's a Mocha. coffee tea flavor. For me, it's no sugar with fresh milk. No sugar with Fresh milk, I yeah. put on the side for you. Yeah. Okay, that's better. ကိုပြောက Starbucks ကိုတော့ဟိုမှာမဖြစ်ဘူးတော့ဗာလေပြဿနာမရှိတောင်ချစ်ကိုကြတော့လည်း ဟုတ်တယ်ခုနကတည်းကအောင်ရုပ်တက်ဆိုများရတယ်လေ ရှုပ်ပြက် ကျွေးသေးပြန်ငါတို့ ဒါပြီးကျွေးပြီလေအေးအိုးလို့ဆို သိန်းနဲ့ဘယ်လောက်သိန်းနဲ့4000ထင်တာလားဟောလာပြီသူကလေ Only 20. Jasmine tea ပဲရှိတယ် You want hot? hot One how many cups? တကြားပါမယ်တကြား ready လား မာဒီလိုမျိုးသိန်းနဲ့ဆိုဒီတစ်ခွက်ရပါတယ် နီးနီးလေးဆိုရ That for this one. Put on the table. okay ထည့်လို့ရပြီကိုကြိုက်တော့ Then ထည့် you try the coffee first. ဒါတော့ထုံးစံရင်ဒါဟိုဟာဗီယက်နမ်မှာအမြဲတမ်းတောက်နေကြပုံစံပဲဒီလိုလေး ထည့်အောင်အဲ့ဒါကျန်းတော့မှာဒီတိုင်းရင်တော့ပြီးတယ်သူပြောတယ်မတိုက်မှထဲ အော်မ တယ် ကြခါးနေလို့ရှိရင်ထပ်ထည့်ပေါ့ဒါလေးခါးရင်ထပ်ထည့်တယ် Oh, very nice. Thank you so much. It's very nice. It's really very nice. You can check it, bro. Oh, nice. ဦးနိုင်နိုင် ဟိုနိုးလေးဟိုတော့ရ တို့ကလူရအကြောင်းကကြီးကတောင်းလို့လုံး ဟုတ်တယ်ကြောင်ကတော့တင်းတော့မှလည်းအရင်အဖိတ်တယ်ကွယ်ရောက်စီရကြီး ကော်ဖီသိမကြိုက်တယ်ဒါပေမဲ့ဒါကြောင့်စမ်းတောက်ကြည့်ရှင် စမ်းဆောင်ကြည့်ချင်ပါပြီဒါ ပြီးတော့မှလို့ကြည့်ရနော် ကျွန်တော်တို့လုစီနေထည့်ထားပါဝေးအောင်လားဝေးအောင်လား တော့ပြလက်ခံတယ် အဲ့ဒီကနေမှဒါလည်းရောက်ရင်မလဲမဖြစ်လို့ဆိုရလောက်အောင်ဖြစ်လာတဲ့ Crazy House ကိုတွားဖြစ်ခဲ့ပါသေးတယ်အားလုံးကဒီနေရာကို The Crazy House လို့သိထားကြပေမဲ့တရားဝင်နာမည်ကတော့ Hanga Villa ပဲဖြစ်ပါတယ် Fairy Tale ပုံပြင်တွေကလို့ခန်းစားရမယ့်တဲခုခန်းကိုပြရိုက်နဲ့တွဲဖက်ဖွင့်လှစ်ထားတာဖြစ်ပြီးတဘာဝနဲ့ဆက်နွယ်တဲ့လူပညာဖန်တီးမှုတွေကိုပြီးသူကပညာရှင် Dan Viet ငါကပုံစံထုတ်ဖန်တီးထားတာပဲဖြစ်ပါတယ်
မနေ့၈နာရီခွဲနေ့ည9နာရီထိဖွင့်ပြီးဝင်ကြီးရတော့ Vietnam တောင်3သိန်းဖြစ်ပါတယ် ဒီ house ကတော့အဓိကအနုပညာဖန်တီးမှုပါပဲအရင်ရောထူးခြားတယ်ဆိုတာထက်ဟိုလူလောက်ထားတဲ့ man made ပဲပေါ့နော် man made ကိုမှနည်းနည်းပုံစံမျိုးရှိတယ်အနုပညာဖန်တီးမှုမျိုးရှိတယ်ရှောက်သွားရှောက်စားဓာတ်ပုံရအဲ့လိုပုံစံလေးပေါ့နော်ဒီမှာကတော့အေးလားမိုးအေးပဲLand Eagle number 4ဟုတ်တယ်တော့ဟိုဟာလေးနေလို့ရတဲ့ဟာလေးလည်းတချို့ရှိတယ်တဲ့မှားလို့ရတယ်ဘယ်လိုနားတော့ပြင်လဲဘယ်လိုလဲပတ်တယ်လို့ရဟောလှတယ်ဒီပေါ်လေးတွေကဒီအောင်မဒီလိုတော့ဒီလိုဆိုရင်တော့လှတယ်တော်တော်ကြီး share ပဲ၆ချက်ကအများကြီးပဲစီးစရာလေးတွေလမ်းလေးအသေးသေးလေးအသေးရစရာလေးတွေဒီစတဲ့အဘောတက်တာလေးလည်းရှိသေးတယ်ဘာလဲတက်လို့ရလဲ ဘာဆုံးတစ်ခုရအောင်ဟောဒီလီကာလေးနဲ့ဆင်းလို့ရတက်ပြီကိုပြအမြင့်ကြောက်တော့ပါမိုင်းနေပြီရမ်းမိုင်းနေပြီကိုပြအရင်ကြောက်တော့မှာနှစ်ယောက်ဖက်ချက်တာမယ်လေအဲ့နားမှာကျဲတယ်အဲ့နားမှာကျဲတယ်အဲ့နားမှာကျဲတယ် It's okay it's okay it's okay ဘာကြီးတောင်းမဲ့နေရလဲ တော့ပြန်တော့သွားတယ် သူနောက်တလန်းရှာတာနောက်တနေရာဒါတေးရဖို့တော့ကောင်းပါတယ် ဟိုတော့စိတ်ကိုအဲ့လိုတက်လိုက်ကြလိုက်ကြအောင်လုပ်တာဒီက ကြောက်ကြောက်ဟိုလည်းသွားမှာ ဟုတ်တယ်ဒီဘက်လည်းသွားလိုက်ရတယ်လေဒီထဲဝင်လိုက်လိုက်ရတယ်ကိုပြိုဟိုဘက်မသွားချင်တော့ဆိုဘာတော်တော်များများကြောက်ကြတယ်နော်သူကဟာအမှတ်တရပစ္စည်းရောင်းဆိုင်လေးလည်းရှိတယ်။ဘာဆိုတာနာမည်ကြီးဗီယက်နမ်အုတ်ထုတ်လေးကြီးရယ်ခမောက်လေးတောင်း sorry ကိုရင်းရောက်ပဲနှစ်ယောက်တည်းရှိပြီလို့ပဲ ရွက်စင်လားပိတ်ထားတယ်ဟာတကူညာကြီးထွက်နောက်တနေရာဆက်ဝင်
ရေရောက်ကဘာရောက်သွားဒါလေးကရေရောက်ကဘာဖြစ်သွားပြီဒါလည်းမယုံမပြစ်သွားကြတဲ့အထဲဒါလည်းဘူတာကြီးလည်းပါဝင်ပါတယ်ကိုလိုနီခေအဆောင်အကြီးကိုမြင်တွေ့ရမှာဖြစ်တယ်လို့ဒါလည်းရဲ့လက်မှတ်လည်းဖြစ်ပါတယ်ဒါလည်းမျိုးထဲမှာပဲရှိတာမို့တိတ်ဝေးသားစရာမလိုပါဘူးဒီဘူတာကြီးကို1938ခုနှစ်မှာပြင်သစ်တွေတိစောက်ခဲ့တာဖြစ်ပြီးဖန်တီးစင်မှုအပိုင်းကလည်းထူးခြားစွာလမ်ဘီယန်တောင်ကိုထင်ဟပ်ထားစေတာပါပဲနေ့စဉ်မနက်9နာရီကနေညနေ9နာရီထိဖွင့်ပေးထားပေမဲ့နောက်ဆုံးညနေ4နာရီခွဲမှာဝင်ပေးရပါတယ်တဦးကိုဝင်ကြီးဗီယက်နမ်တောင်9000ရှိပါတယ်ဒီကဝယ်ရ9ရောက်စား Okay, 5%. 5? 250, please. So, Yes. Visit. နှစ်သိန်းနဲ့ဘယ်လောက်နှစ်သိန်းကျော်ဒါတော့ဘူရာယုံကြီးပါဘူရာယုံကြီးမှာတော့ပုံမှန်ဖြစ်ဆိုလို့ရှိရင်တော့အရင်ကိုလိုနီခေတ်လက်ကျန်ဆောင်ပါညာပေါ့နော်နောက်ပြီးတော့ဒီယထာလေးတွေလည်းရှိတယ်ဆိုတော့အဲ့လေးနဲ့လာပြီးတော့ပုံရိုက်ကြတယ်တော်တော်လေးမိုက်ပါတယ်ဒါလည်းဘူရာကြီးကလက်ရှိမှာယထာပြေးဆွဲမှုတော့မရှိတော့ပါဘူးရှေးဟောင်းဘူရာတစ်ခုအနေနဲ့ခီးသွားတွေကြားမှာပဲရေပန်းစားနေတာပါတမိုင်းမှာတော့ tap chan နဲ့ယထာပြေးဆွဲခဲ့ပါတယ်ဘူရာကြီးအတွင်းမှာပြရိုက်လိုမျိုးဘူရာနဲ့သက်ဆိုင်တဲ့ရှေးခေတ်တမိုင်းဝင်ဓာတ်ပုံတွေကိုခင်းချင်းပြသထားပါတယ်လက်ရှိမှာတော့ရှေးဟောင်းရေနွေးငွေသုံးမြစ်ထားနဲ့အနီးနားမှာရှိတဲ့ Trimat area ကိုတော့9ကီလိုမီတာလောက်မောင်းနှင်ပြလေးရှိပါတယ်။ခီးစဉ်ကတကြောင်မိနစ်20ကြာတာမို့အသွားပြန်ဆိုနိုင်ဝက်ကနေမိနစ်40ခန့်ရှိပါတယ်။လင်ဖိုဖျားထိရောက်ရှိလဲပတ်နိုင်ကြပါတယ်။ယထာခီးစဉ်ကတစ်နေ့မှာ9ချိန်ပြေးဆွဲနေပြီးမနက်8နာရီ9နာရီခွဲ17နာရီညနေ2နာရီနဲ့3နာရီခွဲတွေမှာထွက်ခွာလေးရှိပါတယ်။ယထာစီခီးတဲ့အနေအများပုံမှု TV အချိန်ပြောင်းလဲနိုင်ပါတယ်။ဒီမှာကျတော့ဓာတ်ပုံရဲပုံနေရာလေးအများကြီးလုပ်ပေးထားတယ်ဖြစ်စရာကောင်းတာပေါ့နော်ကိုအစီပြေးရထားတွဲလေးနေရရဒီလိုရထားတွဲနေရချင်လားတောင်းမလို့ရှိရင်တခြားဘက်နေရချင်လားအကုန်လုံးစင်ပြေးအတွင်းမှာကော်ဖီဆိုင်တွေနဲ့အမတ်တရပစ္စည်းရောင်းဆိုင်တွေလည်းများစွာရှိပါတယ်2000ခုနှစ်မှာတော့ဒီဒါလက်ဘူရာကြီးဟာ National Heretical Monument အဖြစ်အတိအမှတ်ပြုခံခဲ့ရပါတယ်ဘူရာကြီးအပြန်မှာတော့ဒါလည်းမြို့လေကအထင်ကရရေကန်ကြီးရှန်ဟူဝန်လိတ်မှာညနေခင်းအပန်းဖြေအစာပြေးစားဖြစ်ကြပါတယ်ဒီရေကန်ကြီးဟာမြို့ကန်တွေအတွက်အပန်းဖြေစိတ်ထွက်ပေါက်တစ်ခုပါတစ်ဖက်မှာဘဲရုပ်ချေနှင်းလေးတွေစီးနေနိုင်တယ်လို့ဒီဘက်မှာလည်းငါးများအပန်းဖြေကြသလိုဟင်းစားရှာသူတွေပါရှိနေပါတယ်ဒီရေကန်ဟာလည်း1919ခုနှစ်မှာပြင်သစ်အင်ဂျင်နီယာတွေကဒေတာတွင်းစမ်းချောင်းလေးကိုရေကာတာပုံစံပြုလုပ်ဖန်တီးခဲ့တာပဲဖြစ်ပါတယ်။ဘာနဲ့အနှစ်မှန်တော့တော့အနှစ်လေးနဲ့ထူးဆန်းတယ်တော့။ဆက်တက်သမီးကိုစီနဲ့တက်သမီးနဲ့လည်းလုပ်ပေးလိုက်တာမမွေးအောင်လားဘယ်လိုလဲမသိဘူး။ရတာကတော့နည်းနည်းမဆက်ဖြစ်တယ်။ဟာရောဒါလည်းမျိုးဟာတကယ် slow living life ကိုခန်းစားရတာမျိုးပါလူတွေကြည့်ရတာလောဘနေပါပြီးစိတ်ချမ်းသာကြသလိုပါပဲဒါကြောင့်လေဒါလည်းမှနေရတာကိုနိုင်ငံသားတွေနှစ်သက်ကြတာဖြစ်နိုင်ပါလိမ့်မယ်ဒါလည်းမျိုးအကြောင်းကဗီဒီယိုတစ်ခုတည်းနဲ့တော့မလုံလောက်ပါဘူးနောက်ထပ်ကျွန်တော်ပြောပြချင်တာတွေအများကြီးရှိသေးတာမို့ဒါလည်း vlog episode 2ကိုဆက်ကြည့်ပေးကြပါဦးခင်ဗျာအာရှတခွင်ရဲ့မယုံနိုင်စရာပုံကွယ်နေတဲ့အကြောင်းအရာတွေကိုကျွန်တော်ဆက်ပြောပြချင်ပါသေးတယ်ဟုတ်ကဲ့ကျွန်တော်ဒီဟာ The Traveler ပါခင်ဗျာဒီညာလေးကကြတော့လမ်းမလေးဖြစ်နေတာပေါ့